အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပြီးမှကတော့ဆရာခေသုံးသပ်ပေးထားတဲ့ဒေါ်လန်ရေးဒီရေးအရှိန်တက်လာသည်နဲ့အမျှပြည်သူကိုဝေဝါးသွားစေမည်စိုက်ဝါးသတင်းမာတွေလိုင်းလံထုတ်လွှင့်လာကြတဲ့ဆိုတဲ့သုံးသပ်ချက်တွေရဲ့ဆရာလာဆိုဝေရေးသားသုံးသပ်ပေးထားတဲ့စစ်ကောင်စီမိုးရာသီမဟာဗျူဟာ6ရက်ဆိုတဲ့သုံးသပ်ချက်ဆောင်းပါးတွေရဲ့ဘာကြီးအောင်အလေးသုံးသပ်ပေးထားတဲ့ဒေါ်ဆန်းစုကြည်နဲ့ဗီဒီယိုစကားပြောဖို့တောင်းဆိုထားတဲ့ဟွန်ဆန်နဲ့လုံးဝပြောင်းလဲစီသူဆိုတဲ့သုံးသပ်ချက်တွေရဲ့ဆရာလေးကနေရေးသားတယောထားတဲ့မျက်လုံးတခြားအပြုံတခြားစိတ်ယောဂရှင်ဆိုတဲ့တယောချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျွန်မကမ်ဆာလာနေမှာဒေါ်လန်ရေးဒီရဲ့အရှိန်တက်လာသည်နဲ့အမျှပြည်သူကိုဝေဝါးသွားစေမိစိုက်ဝါသတင်းမာတွေလှိုင်းလံထုတ်လွှင့်လာကြပါတယ်။ယနေ့ခေတ်ပြည်သူသည်88ကပြည်သူမဟုတ်တဲ့အတွက်စိုက်ဝါသတင်းဖြန့်မှုလွယ်လင့်တကူမဖြစ်ဘူး။ဘောမကိုဘောမဆိုတာသိနေဘယ်သူက၎င်းတို့ဖော်ပြတဲ့စိုက်ဝါကိုယုံကြည်ကြပါမလဲမြမအတန်တရင်ကိုလည်းမျက်စိစုံမိတ်ယုံကြည်ပြီးမိသူတဦးတယောက်များမရှိဒေါ်လန်ရေးစာအုပ်ပိုင်းကတော့၎င်းတို့ကြိုတင်စီစဉ်ထားတဲ့အွန်လိုင်းမီဒီယာတွေမှနေသတင်းမာတွေပြလွတ်ခဲ့ကြပါသေးတယ်ဒါပေမဲ့နှုံချနေတဲ့ပြည်သူမဟုတ်တော့တဲ့အတွက်ဒီမီဒီယာတွေရဲ့ဖော်ပြချက်တွေကလည်းတမ်းမဝင်သတင်းတွေဖြစ်သွားခဲ့ကြရပါတယ်ဒီလိုအနေထားကိုကြုံတွေ့နေရတဲ့စေအုပ်စုအတွက်အကောင်ဆုံးသောစိုက်ဝါလော်ဘီတွေဆိုတာတော်လိုင်းအတွင်ပူတဲ့ပါဝင်နေတဲ့နိုင်ငံရေးစိတ်ဓာတ်မရှိသူတွေပဲဖြစ်ပါတယ်။ဒါကြောင့်နောက်ွယ်ကလက်မဲကြီးဖြစ်တဲ့တာကောမတမျိုးခရိုနီများမှတသွေး၎င်းတို့ကိုချင်ကပ်ပါတယ်။တချို့သူတွေကချင်ကပ်ဖို့မလိုအပ်တဲ့အထိတစ္ဆာပေါက်သွားကြတယ်။ဒီလူတွေကိုစုဖွဲ့ပြီးစေအုစုကလက်တမွေတယ်။တော်လိုင်းတအုပ်ရင်းနဲ့စင်ပြိုင်ဖွဲ့နိုင်ဖို့အထိနောက်ခံဒဏ္ဍာရီအားကျွဲဝချန်သာကြပါတယ်။တော်လိုင်းဘက်တော်သားတွေယုံကြည်ဖို့အတွက်ဟန်ပြအလူခံပြရသေးတယ်။ဒါပေမဲ့၎င်းတို့ပြန်လဲကူညီလိုက်တာကအိဆိုင်အိဆိုင်ဆိုတဲ့အတွက်၎င်းတို့ကိုပိုင်ငွေမထင်လိုက်နဲ့အထက်ကဆိုခဲ့သလိုတာကောနဲ့ခရိုနီတို့ရဲ့ငွေဖြစ်ပါတယ်။များများလူပြတယ်၊များများပြောကြတယ်။ယုံကြည်မှုရှိလာတဲ့အခါတက်ရှူတယ်၊သူခွဲတယ်။ဒီအိုစုကိုတတ်အိုစုလို့ခေါ်ပါတယ်။ဘသူတွေပါဝင်တယ်လို့မေးရင်ကုံစင်သည့်အထီးဖြေဆိုနိုင်မည်မဟုတ်သေးပါပဲ။၎င်းတို့အဖွဲ့အစည်းကအရန်ကိုကျေပြန့်လို့ဖြစ်ပါတယ်။88ကဘေးထွက်သွားခဲ့ကြတဲ့ NLD တွေပါတယ်။ NLD အစိုးရလက်ထက်ကဘေးထွက်သွားခဲ့ကြရတဲ့ပါတီဝင်တွေပါတယ်။ဒါပြင် NUG ကခေါ်ယူတုံးချင်းမပြူတဲ့တော်လိုင်းသမားရောင်ရောင်လေးပါပါတယ်ရှိပါသေးတယ် NUCC တီထောင်ထားသလိုကြိုတင်တီထောင်ထားတဲ့အဖွဲ့ငယ်လေးတွေလည်းပါတယ်ဒီရာတွေအလုံးကတော်လိုင်းကိုဖြိုခွဲတယ်တိုက်ခိုက်နေကြတယ်ဒါကြောင့်မပြောလို့တော့လဲအမှန်တရားအတွက်ပြည်သူအတွက်တော်လိုင်းအတွက်ဇက်တိုက်ချပြနေရခြင်းပဲဖြစ်ပါတယ်တော်လိုင်းအရှိန်ဒီရေအလားရွေရှာနေတာဖြစ်တယ်၎င်းတို့ရဲ့မိုင်းဝါဒတွေကြောင့်သတင်းတွေကိုအတင်းနဲ့ဖုံးကွယ်နေတာဖြစ်ပါတယ်DMI တွေကိုရှင်းလင်းမှဖြစ်ပါမယ်။လူတိုင်းလူတိုင်းမှရှိတဲ့တာဝန်ဖြစ်ပါတယ်။ NUG မရှိဘူးတိုက်ခိုက်တယ်လို့၎င်းတို့ကပြောတယ်။ NUG ရှိခြင်းမရှိခြင်းဆိုတာထက်၎င်းတို့အုပ်စုမရှိဖို့ကပုံမို့အရေးကြီးပါတယ်။ထူဆန်းတာက၎င်းတို့အုပ်စုလိုက်တူညီညာကူညီလှူဒန်းလော်ဘီလုပ်နေသူကတော့ဘုန်ငါးကိုဖြစ်ပါတယ်။မာအလာကိုလော်ဘီလုပ်ရင်းတိတာမီဖြစ်တဲ့အတွက်ဘုန်ငါးကိုမာအလာနေရာမှာထားပြီးလော်ဘီလုပ်ပေးနေခြင်းဖြစ်ပါတယ်။ဘုန်ငါးကလည်းတဖက် NUG လောက်ကန်တော်လိုင်းသမားတွေကိုတဦးချင်းလိုက်လံမြူဆွဲခေါ်ယူခြင်းပြုလုပ်နေပါတယ်အချက်လက်တွေရှိပါတယ်ဒီလိုအဖြစ်တွေရှိနေတဲ့အတွက်အပြုသဘောနဲ့အပြက်သဘောကိုကိုယ်တိုင်ခွဲခြားစိတ်ဖြာတတ်ဖို့လိုပါမယ်ဘေးလူတဦးတယောက်ကဒီများအထိလိုက်လံခွဲခြားစိတ်ဖြာပေးလို့ရမည်မဟုတ်ပါကိုယ်တိုင်ဝေဖန်ပန်ချနိုင်ကြရပါမယ်ဒီအတွက်သတင်းအမှန်တွေလေ့လာဖို့လိုသလိုတော်လိုင်းနဲ့ပတ်သက်ဖော်ပြတဲ့အစာတွေကိုလည်းလေ့လာလိုက်စားနေဖို့လိုအပ်ပါတယ်ပြည်သူတွေဝေဝါးလို့မရဘူးပြည်သူဝေဝါးပြီဆိုတာနဲ့တော်လိုင်းနောက်ပြန်လန်းကြနိုင်ပါတယ်။ဘယ်အဖွဲ့စီအဘယ်မြတ်တိုက်ရိုက်ခိုက်ရီကောင်းစွာတိုက်ခိုက်သိမ့်ပိုက်ပြလဲပြည်သူမညီညွတ်ရင်ဘာမှဖြစ်မလာဘူး။အဓိကအပြင်ဗမာတိုင်းရင်းသားတွေညီညွတ်ဖို့လိုအပ်ပါတယ်။အာဏာရှင်ကိုမျက်နှာမူနေဖို့လိုပါတယ်။ဘာကြောင့်ဆိုရင်အခြားသောတိုင်းရင်းသားတွေမှာ KSSS ကလေးစားခဲ့ရတဲ့အဖွဲ့တွေရှိခဲ့ပြီးဖြစ်တဲ့အတွက်တော်လိုင်းကာလမှာပေါက်ဖွာလာတဲ့အဖွဲ့အပေါ်လေးစားမှုပြုနေရတဲ့ဗမာတိုင်းရင်းသားတွေကပုံမူညီညွတ်ကြဖို့ပါပဲ။အဖက်ဖက်ကဖြိုခွဲခံနေရတဲ့ဒီတော်လိုင်းကိုတဝူးချင်းတယောက်ချင်းကအသေးစိတ်ဓာတ်နဲ့ပေါင်းစုထားကြရမှာဖြစ်ပါတယ်။ကိုယ်တိုင်အမေပေးထားတဲ့ခေါင်းပါပြီးနေပြီပဲ။ဘာကြောင့်တခြားသူခေါင်းငါတုံးကြမလဲ။ကိုယ်တိုင်ဝေဖန်ပိုင်ဖြတ်နိုင်စွမ်းကိုအစွမ်းကုန်အုံချလိုက်ကြဖို့ပဲလိုအပ်ပါတယ်။တော်လိုင်းနိုင်တဲ့အထိတော်လိုင်းရမှာကကျမတို့ရဲ့အလုပ်ဖြစ်တယ်လို့ဘယ်တော့နိုင်မလဲလို့ရေဘူးရခံမှန်းကြည့်တီးဖို့ကလည်းကျမတို့အလုပ်ပဲဖြစ်ပါတယ်။တော်လိုင်းရေးမှမဟုတ်ပါဘူး။အလို့ဆိုတာဘယ်လို့ဖြစ်ဖြစ်အလို့တကူစတင်လိုက်ပြီးဆိုကြတဲ့ကပြီးဆုံးအောင်အထိဒီဇိုင်းမမတ်လုပ်ဖို့လိုသလိုဘယ်အချိန်မှပြီးဆုံးနိုင်မလဲဆိုတာကိုလည်းခက်မှန်းသိရှိနေဖို့လိုအပ်ပါတယ်ဒါပေမဲ့တော်လိုင်းရေးဆိုတာကအခြားဘယ်အလို့နဲ့မှမတူပြန်ဘူးကို
ိုကဘလောက်ပဲအားဆိုင်လို့လို့ဘယ်အချိန်ပြီးဆုံးမလဲဆိုတာပြောရခက်ပါတယ်ဒီလိုပြောရခက်လို့ဒေါ်လာရေးဘယ်အချိန်ပြီးမလဲကျမတို့အလုံးမဟုတ်ဘူးလို့ပြောလို့မရပြန်ဘူးကျမတို့ကလည်းကျမတို့နိုင်တဲ့ဝင်ကိုထမ်းပြီးဆက်ရှောင်နေဖို့လိုတယ်လို့တစ်ဖက်မှာလည်းဒေါ်လာရေးစီးရီကိုတာဝန်ခံထားတဲ့သူတွေကလည်းဒေါ်လာရေးမြေပြင်အခြေအနေကိုပြည်သူတွေအပေါ်တာဝန်ခံပေးဖို့လိုတယ်ဆိုတာကိုသိနေဖို့ထိန်ချောင်းဖို့လိုအပ်ပါတယ်တော်လန်ရေးထဲမှာကျမတို့လိုတာမန်လူတယောက်အနေနဲ့တော်လန်ရေးဘယ်ချိန်ပြီးမလဲမပြောနိုင်ပေမဲ့တော်လန်ရေးရဲ့ယာတို့ကြီးယူထားတဲ့အင်ယူကြီးအစိုးရအပါအဝင်တော်လန်ရေးအဖွဲ့အစည်းတွေကတော့ပြည်သူတွေစိတ်အင်အားပြိုလဲနေတာတွေပြန်တက်လာဖို့တော်လန်ရေးဘယ်တော့ပြီးနိုင်မလဲဆိုတာခက်မှန်ပြောပေးနိုင်တဲ့သူတွေထဲမှာပါပါတယ်။ဒါအပြင်စီရေးအချက်အလက်တွေကိုပြည်သူတွေကိုအသိပေးလို့ရတဲ့ဘောင်တွေထဲကနေအချက်အလက်တွေပြောပေးနိုင်တယ်လို့စီရေးတော်လန်ရေးလိုအပ်ချက်တွေပြည်သူတွေအားစိုက်ပေးဖို့လိုအပ်တာတွေကိုပြောပြပေးဖို့လိုအပ်ပါတယ်။တော်လန်ပြည်သူတွေကလည်းဒီဇိုင်းမမအားဆိုင်နေဖို့လိုသလိုတော်လန်ရေးကိုတာဝန်ခံထားကြတဲ့ယာတို့ကြီးကြီးယူထားတဲ့သူတွေကလည်းစီရေးတော်လန်ရေးလိုအပ်ချက်တွေရှိလာတဲ့အခါတိုင်းပြည်သူကိုအသိပေးလို့ရတဲ့ဘောင်တွေတဲကနေအသိပေးပြီးဆွဲခေါ်ဖို့လိုသလိုပြည်သူအားကိုယူဖို့လည်းလိုအပ်ပါတယ်။ဆလပီဆီယာလာဆိုဝေရေးသားသုံးသက်ပေးထားတဲ့စစ်ကောင်စီမိုးရာသီမဟာဗျူဟာ6ရက်ဆိုတဲ့သုံးသက်ချက်တွေကိုလည်းတင်ဆက်ပေးပါမယ်။မကြမီမှာပင်ပွင့်လင်းရသည့်ကုံဆုံတော်မည်ဖြစ်တော့လေစေကောင်စီတက်များအတွက်မူပြီးခဲ့သည့်6လအတွင်းဆုံရှုံသွားသည့်အခြေအနေများကိုပြန်လည်ပြင်ဆင်နိုင်ခြင်းမရှိဘဲနောက်သို့သာဆုတ်ပြီးရင်ဆုံနေရပါတယ်ထို့သူအကြက်တဲကြာလာနေတဲ့စစ်အာဏာပိုင်များအဖို့ပို၍ရှေ့တူတိုက်ခိုက်လာဖို့ရှိနေပါတယ်တရားဝင်မူလီဝတ္တခံမှန်းချက်များအရာမိုးရာသီသည့်ဂျွန်လအလယ်တွင်စတင်တော်မည်ဖြစ်ပါတယ်မိုးရာသီသည့်ဒေါ်လာရေးတက်ဖွဲ့များအတွက်အသာလာနိုင်သည်ကိုသိထားပြီးဖြစ်တဲ့စေကောင်စီသည်ရှေးပန်းများတွင်၎င်းတို့၏အားနည်းနေပြီးဖြစ်တဲ့ထောက်ပို့နှင့်တက်များရွှေ့ပြောင်းနိုင်မှုအပိုင်းကိုပို၍နှောင့်နှေးခြင်းမဖြစ်ရန်အတွက်ဦးစားပေးမဟာဗျူဟာ6ရက်ကိုရွေးချယ်ကျင့်သုံးသွားမည်ဟုမြန်မာစီရေးသုံးသပ်နေသူဝါရှင်တန်ရှိအမျိုးသားစစ်ကောလိပ်မှပေါမောက်ခဇာခါရီအဘူဇာမာ IFA တွင်ထောက်ပြသုံးသပ်သွားခဲ့ပါသည်။မကြာမီကစစ်တပ်သည်မြော်ရီအားပြန်လည်ထိန်းချုပ်သွားနိုင်ခဲ့တော့လေမြောက်ပိုင်းညီနောင်သုံးဘော်ဤတေတုံညာနေကုန်စစ်စင်နောက်ပိုင်းဆုံရှုံသွားတဲ့နေမီအမျိုးများကိုမူပြန်လဲသိမ့်ပိုက်နိုင်စွာမရှိဖြစ်နေပါတယ်။ပထမဦးဆုံးဦးစားပေးအဖြစ်ရန်ကုန်နှင့်ဆက်သွဲထားတဲ့အာရှအဝေးပြေးလမ်းမအမှတ်1ကိုပြန်လဲထိန်းချုပ်နိုင်ရဖြစ်ပါတယ်။ထိုလမ်းမကြီးသည်နှစ်စဉ်ထိုင်းနှင့်နေဆက်ကုန်သွယ်မှဒေါ်လာ1ဘီလီယံကျော်ရရှိနေ၍စီးပွားရေးအရ၎င်းတို့အတွက်အသက်သွေးကြောကြီးဖြစ်နေပါတယ်။စေကောင်စီသည်မူဆဲကဲ့သို့မျိုးကိုသာထိန်းချုပ်ထားနိုင်တော့လဲ TNN ၏တပ်များကလာရှုအထိလမ်းမကြီးတစ်လျှောက်အခွန်များကောက်ယူနိုင်နေသည့်အဖြစ်မျိုးထပ်ပြီးအရောက်ခံ၍မဖြစ်လို့ခံယူထားပါတယ်။လာရှိုလန်အားတိုင်းမည်ဆိုကအောင်မြင်နိုင်သည်မရှိသေးသောမကတက်များကိုလည်းအခြားနေရာများသို့ဆေလွတ်နိုင်စွမ်းရှိမည်မဟုတ်တော့ဒုတိယဦးစားပေးအဖြစ်အံမျိုးကိုထိန်းထားနိုင်မှုဖြစ်ပါတယ်ရခိုင်တက်တော်သည်နှစ်လကြာတိုက်ပွဲများဖြစ်ပွားပြီးနောက်မြို့ကိုကာကွယ်ပေးထားတဲ့မဟာဗျူဟာမြောက်စစ်စခန်းနှစ်ခုကိုသိမ်းယူနိုင်ခဲ့ပါတယ်အန်သည်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရလည်းဖြစ်၍ရင်ကိုလက်လွတ်လိုက်ရမည်ဆိုက၎င်းတို့အတွက်အရှက်တကွဲဖြစ်ရမည်ကိန်းဆိုင်လာပြီးတော့သည်ထိုအပြင်အန်သည်မြောက်ပိုင်းရှိမြို့တော်စစ်တွေနှင့်ကြောက်ဖြူရှိတရုတ်စီးပွားရေးဆုံများအကြားလမ်းဆုံလမ်းကွာတွင်ရှိနေပြန်၍တည်ယူပို့ဆောင်ရေးနှင့်ထောက်ပို့ပိုင်းအတွေ့အဓိကကြားသည့်အပြင်တရုတ်၏ရေနံနှင့်တန်ငွေပိုက်လိုင်းများဖြတ်တန်းသွားရမျိုးလေးဖြစ်နေပါသည်။ရခိုင်တပ်တော်သည်ယခုအခါမြောက်ပိုင်းသာမကတောင်ပိုင်းအထိပါထိုးစစ်ဆင်လာနေပြီးမြို့ရှိမြို့ကိုတည်ယူနိုင်ခဲ့ပြီဖြစ်ပါသည်။နောက်ဆုံးထပ်ပေါ်လာတဲ့သတင်းများအရမောင်တော်ကိုရရှိသွားပြီးဘူဒီတောင်ကိုဝိုင်းပတ်ပိတ်ဆို့ထားတယ်လို့သိရပါသည်။ရခိုင်တပ်တော်သည်စစ်တွေနှင့်ကြောက်ဖြူကိုသိမ်းရန်ရည်ရွယ်ထားဖို့မတွေ့ရဘဲထိုမျိုးနှမျိုးကိုဇက်သွဲထားသည့်လမ်းများကိုအခိုင်အမာထိန်းချုပ်ထားနိုင်ရန်လုံခြုံနေပါသည်။အန်ကိုသိမ်းနိုင်ပြီဆိုကဆရာနာပိုင်များအဖို့ရခိုင်ပြည်နယ်ရှိ၎င်းတို့ထိန်းချုပ်ထားသောဒေသများအားထောက်ပို့နိုင်ရန်ပင်လယ်ရေလမ်းကြောင်းသို့မဟုတ်တောင်ဘက်ပိုင်းရှိတောင်ကုန်းမှကုန်းလမ်းကိုသာအားကိုအားထားပြုရတော်မည်ဖြစ်ပါသည်။အချို့အားဖြင့်ဆိုရင်အန်ကိုလက်လွတ်လိုက်ရမည်ဆိုက၎င်းတို့အတွက်ရခိုင်တွင်တံပြန်ထိုးစစ်ဆင်နွှဲနိုင်ဖို့လွန်စွာမှခက်ခဲလာပေတော်မည်။ထိုအတွက်အန်ဒိုစစ်ကူများဆေးလွတ်ပြီးလေကြောင်းတက်ခိုင်းမှုများတိုးမြင့်ပြုလုပ်လာနေခြင်းလည်းဖြစ်ပါသည်။တတိယဦးစားပေးအဖြစ်ညီနောင်သုံးဖို့အဖွဲ့ကချင်လွတ်လပ်ရေးအဖွဲ့တို့နှင့်နောက်တစ်ကြိမ်အပြည့်ခတ်ရစေရရှိအောင်တွန်းတွန်းတိုက်တိုက်ကြိုးစားလာဖို့ရှိနေတော့လေတရုတ်ကိုစီရင်ရအောင်မည်ဖြစ်ပါသည်။ဘီဂျင်းသည်၎င်း၏နယ်စပ်တွင်အပြည့်ခတ်ရစေခြင်းနေသည့်မှာအငင်းပွားပွဲရှိပြီးနှစ်နိုင်ငံစလုံးကနယ်စပ်ကုန်သွယ်အားစစ်မတိုင်မီကာလအနေထားပြောင်းရွှေ့စေခြင်းနေကြပါသည်။ဆရာနာပိုင်များသည့်တရုတ်ထိုင်းအိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံများနှင့်နေဆက်ကုန်သွယ်စခန်းပေါင်း18ခုရှိသည့်အ내လက်ရှိတွင်12ခုသာထိန်းချုပ်ထားနိုင်စွမ်းရှိနေသည့်အတွက်ကုန်စည်စစ်ဆေးမှုနှောင့်နှေးလာပြီးဈေးနှုန်းများမြင့်တက်လာခဲ့ပါသည်။တရုတ်သည်ကြောက်ဖြူရှိစီမံကိန်းများအရှိန်အဟုန်မြင့်တက်နိုင်ရန်မကြသေးမီကအတက်ပညာရှင်300ခန့်ဆေးလွှတ်လာခဲ့ပြီးစစ်ကောင်စီနှင့်ရခိုင်တပ်တော်အကြားအပြည့်ခတ်ရစေရန်အတွက်ဖုတ်ပုံမိတိုက်ကြိုးစားလာနေပါသည်။
ထို့သောသဘောတူညီချက်မျိုးထပ်ပေါ်မလာမီလေကြောင်းတက်ခဲမှုများနဲ့မြေပြင်တက်ပွဲများဆက်လက်ပြင်းထန်လာနေအောင်မည်ဖြစ်ပါတယ်။ကချင်လူလိုက်တက်ပွဲ KIAD စစ်တပ်၏ဗျာများနေမှုကိုအခွင့်ကောင်းယူအသုံးချမည်ဖြစ်၍ညီနောင်အုံဘော်ကဲ့သို့အပြစ်ခတ်ရစေးကိုလက်ခံမည်မဟုတ်ဟုယူဆရပါတယ်။ရဲတပ်ပောင်းများစွာငြိမ်သက်နေပြီးနောက် KIAD ဒုတိယလိုင်းကိုစတင်လာခဲ့ပြီးမြေကြီးနားလိုင်စာလမ်းပေါ်ရှိစစ်စခန်းများနဲ့မြေကြီးနားနဲ့ဘူတာအိုကြားရှိဆွန်ဘရာဘန်ကိုတင်ယူနိုင်ခဲ့ပါတယ်။ပြီးခဲ့သည့်၄ရက်အတွင်းလည်းစခန်းများကိုထပ်မံသိမ်းပိုင်နိုင်ခဲ့ပါတယ်။စတုတ္တဦးစားပေးအဖြစ်စစ်တပ်သည်၎င်းတို့ဖျန်ချထားသောတပ်များကိုအားဖြည့်ပေးရန်ရည်ရွယ်ထားပါတယ်။အော်တိုဘာလာမှစ၍၎င်းတို့တပ်များလက်နက်ကြောသည့်အထိဖြစ်လာခဲ့ခြင်း၏အဓိကအကြောင်းရင်းသည်စစ်ကူရိခစေဝါလက်နက်ခရမ်းများပံ့ပိုးမပေးနိုင်ခဲ့ခြင်းကြောင့်ဖြစ်ပါသည်စစ်ပွဲကိုရေရှည်ဆင်နွှယ်သွားဖို့က၎င်းတို့အတွေ့ခက်ခဲလာနေပြီဖြစ်ပါသည်အနေငယ်များသာရှိတဲ့ရဟရင်များထဲမှအတော်များများဆုံးရှုံးသွားခဲ့ပါသည်ယခုအပတ်အတွင်းမှာပင်ဂရနီဒေါ်လာရင်တပ်ဖွဲ့များကစစ်ရဲရင်တစ်စီးကိုပစ်ချနိုင်ခဲ့ပါသည်လန်ဒတာအားများလည်းမိုင်းများထောင်ထား၍စစ်ရဲနှံများသည်တဖြည်းဖြည်းနှင့်အကာအကွယ်မဲ့လာပြီးထိခိုက်ပျက်စီးမှုများနဲ့ရင်ဆိုင်လာရပါသည်ဒေါ်လာရင်တပ်ဖွဲ့များက၎င်းတို့ထံမှလက်နက်များသိမ်းယူနိုင်ခဲ့မှုကလည်းစီရင်နံများကိုပို၍ထိရောက်စွာချေမှုန်းလာနိုင်ခဲ့ပါသည်။စစ်ကောင်စီအနေဖြင့်လာမည့်6လပတ်အတွင်းချေမြန်တပ်များအားပံ့ပိုးမပေးနိုင်ဟုဆိုကတိုင်ရင်သားတပ်များနှင့်ပြည်သူဒေါ်လာရင်တပ်ဖွဲ့များသည်မိုးရသည့်အတွင်း၎င်းတို့အားတပ်ဖွဲ့ပြီးတပ်ဖွဲ့အမဲချွေချွေပစ်နိုင်တော်မည်ဖြစ်ပါသည်။ပြင်စမာဦးစားပေးကသခိုင်းနှင့်မကွေးဒေသများတွင်ဆက်လက်ထိုးစစ်ဆင်သွားနိုင်ရေးပဲဖြစ်ပါသည်။ဗမာအများစုနေထိုင်ရာနိုင်ငံအလဲပိုင်းသည်၎င်းတို့အပေါ်စီရစ်ထက်စိတ်တရေရာအရာပို၍အရေးပါနေပါသည်။ထိုဒေသများကိုအပြေအဝမထိန်ချုံနိုင်ကထောက်ပို့လမ်းကြောင်းများအတွက်စိုးရိမ်စရာဖြစ်လာပြီး၎င်းတို့တစ်ခါကအပြေအဝချုပ်ကိုင်းထားနိုင်တဲ့နေမင်းများလက်လွတ်ရမည့်အရေးကိုစစ်ဘိုလ်ချုပ်များမခံစားနိုင်ဖြစ်လာပေတော့မည်။၎င်းတို့အဖို့ကနေမင်းများမထိန်ချုံနိုင်ပါကလည်းထိုဒေသများရှိအရက်သားများအားတော်လည်တပ်ဖွဲ့များအားထောက်ခံရမည်လားဆိုကလေကြောင်းမှလကလက်နေကြီးများဖြင့်၎င်းပြစ်ခတ်တန်းခတ်ကြအောင်မိသားဖြစ်ပါသည်ပြင်စမဦးစားပေးသည့်လက်နေခရမ်းများတိုး၍ထုတ်လုပ်သွားရန်ဖြစ်ပါသည်စစ်ကောင်စီသည်ဗန်နာရီယာချွတ်ချုံချနေပြီးပြည်ပမှလူသလောက်ဝယ်ယူတင်သွင်းနိုင်ခြင်းမရှိတော့၍လက်ရှိပြည်တွင်ကာကွယ်ပစ္စည်းထုတ်လွှင့်လုပ်ငန်းများကိုသာအတင်းအကျပ်ထုတ်လုပ်ခိုင်းတော်မူဖြစ်ပါသည်စစ်လင်းများလည်းအလွန်ကျုံအသုံးပြုထား၍ပြင်ဆင်မုံမှန်မှုများပြုလုပ်ရတော်မူဖြစ်ပြီးအပိုးပစ္စည်းများလည်းအလွန်လောက်မရှိတော့၍ဒရုန်းများတိုး၍ထုတ်လုပ်နိုင်ရန်ဦးလှယ်လာပါသည်အမျိုးသားညို့၏အစိုးရတပ်များနှင့်တိုင်းရင်းသားလက်နက်ကိုင်များသည်ဒရုန်းများကိုမယုံကြည်နိုင်လောက်အောင်အစွမ်းပြတုံလာနိုင်ခဲ့ပါသည်။၎င်းတို့လိုဈေးပေါ်ပေါ်နှင့်ရတဲ့ဒရုန်းများကိုအတူကိုအသုံးပြုလာမည့်အရေးကို NUG သည်စိုးရိမ်မကင်းဖြစ်လာနေပါသည်။ယခုအခါစစ်တပ်သည်မော်တာအမြောက်ဆန်များထက်ဒရုန်းနှင့်ပစ်ခတ်၍ရမည့်ဘုံဒီများစတင်ထုတ်လုပ်အသုံးပြုလာနေပြီဖြစ်ပါသည်။တစ်တုံညာနှင့်ခွန်စစ်စင်သည်စစ်တပ်အတွက်တပန်းသားသောပွင့်လင်းရာသီတွင်စတင်ခဲ့တော်လဲနေမည့်အမြောက်များလက်လွတ်ပေးခဲ့ရသည့်အဖြစ်ကထူခြားလာပေသည်။စစ်တပ်သည်မိုးရသည်မဝင်မီဆုံရှုံသွားတဲ့နေမင်းများနှင့်ထောက်ပို့လမ်းကြောင်းများပြန်လည်ထိန်းချုပ်နိုင်မှုကမူရှူတို့နှင့်ပြင်းပြင်းထန်ထန်တိုက်ခိုက်လာကြတော်မူသည်ဖြစ်ပါသည်။ဆလဘီဒေါန်ဆန်စုကြည်နှင့်ဗီဒီယိုစကားပြောဖို့တောင်းဆိုထားတဲ့ဟွန်ဆန်နှင့်လုံးဝအပြောင်းလဲစီသူဆိုတဲ့အကြောင်းအရာတွေကိုလည်းသုံးသပ်ပေးပါမယ်။ကမ်ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ဟာအချင်းချထားခံရတဲ့ဒေါန်ဆန်စုကြည်နှင့်ဗီဒီယိုခေါ်ဆိုပြီးစကားပြောဖို့စစ်ကောင်စီကိုတောင်းဆိုထားပါသည်။ဒေါန်ဆန်စုကြည်ကိုဘယ်မှာထားသလဲ၊ဘယ်လိုအခြေအနေရှိသလဲသူမပါရီပြောချင်နေတယ်ဆိုတာတွေကိုသိဖို့လိုအပ်တယ်လို့ဟွန်ဆန်ကပြောကြားထားပါတယ်။ထိုင်းဝန်ကြီးချုပ်ဟာဒက်ချင်ရှင်နဝက်ကလည်းအင်ယူဂျီအပါဝင်တိုင်းတာလက်နက်ကိုင်ကိုယ်စားလှယ်တွေနဲ့တွေ့ဆုံခဲ့ပါတယ်။မြန်မာနိုင်ငံအတွက်မှာဖြစ်ပွားနေတဲ့လက်နက်ကိုင်စစ်ပွဲတွေကိုအင်ယူဂျီဝန်ကြီးချုပ်ဟောင်းတူအနေနဲ့ညှိနှိုင်းပေးလိုတယ်လို့ဆိုပါတယ်။ဝန်ကြီးချုပ်အောင်တက်စင်ဟာအင်ယူဂျီအပါဝင်တိုင်းတာလက်နက်ကိုင်တွေနဲ့နေချင်းတွေ့ဆုံထားတယ်လို့ထိုင်းသတင်းဌာနကအသိပေးထားပါတယ်။မြန်မာနိုင်ငံနဲ့နေချင်းထိစပ်နေတဲ့ချင်းမိုင်မြို့မှာတွေ့ဆုံခဲ့တာဖြစ်ပါတယ်။ဆီယနာဝါဒါကိုတိုက်ထုံနိုင်ဖို့အတွက်ပြည်သူအလုံးရဲ့ရင်ထဲမှာမြေလံပြောင်းလဲလို့မှုလိုအပ်ပြီးတော်လံပြောင်းလဲလို့တဲ့ဝါဒါကိုတည်ဆောက်ဖို့လိုအပ်ပါတယ်။ဆိုခဲ့ပြီးသလိုပါပဲ။ဆီယနာရှင်ဝါဒါကိုအမြင့်နှုတ်ဖို့ပြည်တွင်းတော်လိုင်းအားနဲ့ပြည်ပဒီပလိုမစီနည်းလမ်းတွေလိုအပ်ပါတယ်။ပြည်တွင်းပြည်ပရုံးကန်အားတွေကလည်းတိတိတသာတိုးတက်နေပါတယ်။ဒီတစ်ပတ်အတွက်မှာတော့ကမ်ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်၊ထိုင်းဝန်ကြီးချုပ်ဟောင်းတက်ဆင်၊ USIB အာဂျင်တီးနားတရားရုံးတို့ရဲ့အားထုတ်မှုကဒီပလိုမစီနည်းလမ်းတွေဖြစ်ပါတယ်။ရခိုင်ပြည်နယ်၊ကချင်ပြည်နယ်၊ကယားပြည်နယ်နဲ့ဒေါနာတောင်နှံကိုမကျော်နိုင်သေးတဲ့ကရင်ပြည်နယ်သတင်းတွေကတော့ပြည်တွင်းသတင်းတွေဖြစ်ပါတယ်။ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရဲ့ကြေညာချက်မှာတော့2021အာဏာသိမ်းရေးကစပြီးအိုအိမ်ဆွန်ခွာပြီးနေစရာအခက်တွေနေတဲ့စစ်ဘေးရှောင်အရေးအတွက်ကသုံးတန်းကျော်ပြီလို့တင်ပြထားပါတယ်။ဆိုတော့ပြည်တွင်းပြည်ပအာထုံမှုတွေပြင်းထန်လာသလိုပြည်သူတွေအနေနဲ့လည်းဆက်ရနာရှင်ဝါဒကိုအမြင့်နှုံနေချိန်မှာဒီခန့်နားလဲပံ့ပိုးကူညီပေးကြဖို့လိုအပ်ပါတယ်။ဒါမှလည်းမကြသောကာလမှာလုံးဝအပြောင်းလဲလုပ်ပြီးနိုင်ငံတော်တည်ကြည်ကိုထူထောင်နိုင်ပါလိမ့်မယ်လို့
။ဗာဂျီယယ်အလီကတုံတက်ပေးထားပါရယ်။ဆလပီဆရာလေးခဏီရေးသားထားတဲ့မျက်လုံးတစ်ချာအပြုံတစ်ချာစိတ်ရောဂါရှင်ဆိုတဲ့သရောချက်တွေကိုလည်းမျှဝေပေးကြပါရယ်။ကျင်ဆိုးကပြုံးရင်ငခုပါဇက်နဲ့ငမန်းပြုံးပြုံးတာ။သူများတွေပြုံးရင်ပြိုးစရာကိုတေချာတဲတဲကြည့်ပြီးပြုံးပေမဲ့သူမျက်လုံးကတနေရာစီကြည့်ပြီးမျက်လုံးကတစ်ချာအပြုံးကတစ်ချာပြုံးတာနော်။တတန်တရာလုံးမှာရှာမရှာတဲ့စိတ်ရောဂါတစ်မျိုးရဲ့အမှတ်သားပေါ့စာလို့ရဆိုရရင်နော်ဖျားတဆူနဲ့တဆူကြား3 4 5ယောက်ထက်မပိုတဲ့စိတ်ရောဂါအမျိုးအစားလေးဒါမျိုးရှိတဲ့လူတယောက်ဟာအကြီးငယ်ဖြစ်ရေးနေသေးတပါခြုံထဲကဂျိုသွေးတပါတများများစိတ်နဲ့တိတိစိကြီးလာတတ်တာဖျားပြင်းစိတ်ရောဂါအမျိုးအစားဖြစ်တယ်ဖြစ်နိုင်ရင်တလောကလုံးကိုဖျက်ချင်နေတာအဲဒါကြောင့်အကြီးငယ်ဖြစ်ရေးပြိတန်တွေတွေးပါလာခဲ့တာပေါ့အဲဒီတရေသွေးနဲ့ဘလူးတကောင်မရေပါသားကိုမြင်ရတဲ့အချိန်ပြုံးတဲ့အပြုံမျိုးရှိနေတဲ့တရေကျိုးကဘသူသားမှန်လဲမသိတောင်းလိုင်းသားလိုလိုခင်ညွန့်သားလိုလိုဒီကြတဲ့ထိုင်းစစ်ဘိုလ်ချုပ်တယောက်ရဲ့မွေးစားသားဆိုပြီးကြီးကောင်ကြီးမအဖေအစ်ထပ်ပေါ်လာထိုင်းကာကျိုးဟာထိုင်းဘုရင်အကြံပေးကောင်းစီဥက္ကဋ္ဌဘိုလ်ချုပ်ကြီးဘရမ်တင်ဆူလာနွေတာကမလာကိုသားဖြစ်မွေးစားထားတယ်လို့စင်ကာပူအခြေဆိုင် The Straits တိုင်းကဖော်ပြတော့မွေးစားသားဆိုရင်လက်ရှိရာထူးကနှုတ်ထွက်တင်ပါတယ်59စာနယ်ညီလို့တမတားလဲဝင်အရွေးခံလို့မရဘူးဆိုပြီးဥက္ကိုနီကထောက်ပြခဲ့လို့ဥက္ကိုနီကိုတက်ပြလိုက်တာလေအေးတကယ်ရောမွေးစားသားမဟုတ်ရဲ့လားထိုင်းနဲ့တဝဲဆိုတာလဲတလွဲခုတ်သူကဗမာသွေးတဲ့ထိုင်းသွေးကပိုပါနေသလားတောင်ထင်ရဗမာစကားလဲမပြီးတဝဲစကားလဲမဟုတ်လောက်တာကလဲတန်တဲ့တိုင်းပြည်ကိုအပြုတ်ဖြုံမဲ့ဟာကြီးဆိုတော့ထိုင်းသွေးများပါနေသလားလို့ပါကြီးလောလောဆယ်ပဲမြားတွေကိုစစ်ကိုလွတ်တဲ့စစ်ကြောင်းကိုအောင်စီရနာမည်ပေးပြီးထိုင်းကိုသွေးထိုးအမျိုးသားရေးစိတ်ကြွအောင်ဆွာပြီးတက်ကြေတက်ကြိုးအောင်ကတိုးလေးထိုးမဲ့ခွင်းနဲ့ထည့်လိုက်တာပေါ့အဲ့ဒါဦးအောင်စေးရသေးရတဲ့လမ်းကြောင်းလေးတကယ်မအားလိုက်အပြုံကတက်မတော်ရဲ့ဏီတန်းအစတက်မတော်ရဲ့ဖခင်ဘဝမရသေးတဲ့အောင်တက်မတော်ကြီးဏီကုံချုပ်ဖို့တက်မတော်ရဲ့ပထွေးလုံးမဲ့ဆိုတဲ့အပြုံမိစားဒိတ်တီအစင်တွေမြင်းမြင့်လာလွန်းလို့နှစ်ကြိမ်ရှစ်စုဘုရားရှင်တွေလက်မှန်ချရတဲ့သူ့စိတ်ရောဂါမျိုးကသူ့နဲ့ထိဆက်သမျှကဆိုင်တာပဲယူယူထိခိုက်နေနာတာမျိုးမဟုတ်ပထမဆုံးသူတက်ကတ်ဆိုင်တဲ့အနည်း90ကျော်ထူထောင်လာတဲ့တက်ကိုအပိုင်ပိုင်းဖြတ်ပြီးမွေးနေကိလှီကျွေးတယ်လို့ကျွေးတော့တာနော်ပထမဆုံးကတော့စစ်သားမင်းမြင်းနဲ့နေရတက်ကြပါကမ်ပိန်းကိုသူစအကောင့်ထဲပေါ်ရစစ်သားတွေကိုအရင်နဲ့စေးနှစ်ပင်လင်းကျွေးပြီးဘလူးထက်ကြံရန်ကားစေတယ်မြင်းမြင်းကလူတကာယွန်ပါစေကြောင်းပုံသွင်းလောင်းပြီးတေချောင်းကြံတော့တာကလားပြီးတာနဲ့ရွာမေးတိုက်မြို့ဖြူလမ်းတွေဘူရိုစားနဲ့ထိုးတံတားတွေချိုခိုင်းမယိုင်းကျင်တလောက်မယိုင်းတိုင်းပြည်တစ်ခုလုံးပြဖုံးအောင်လို့မနိုင်ရင်ကမန်းတီတီနဲ့တပြည်လုံးစစ်ချင်းညာအညာအကြီးတောင်နေတောင်အောင်ရံဝိုင်းဖောက်လို့ခြေပြောက်လက်ပြောက်အသက်ပြောက်ပြီးတက်တွေပါပြအောင်ကြံတော့တာရိတ်ခါမမန်တိတ်ခါမကြံအောင်ခွေဆက်ဖြူဟာခင်းတရင်လိုက်အပ်တက်မလိုက်ထိုးပြီးစစ်တိုင်းလိုက်ကျွေးစစ်သားမှန်သည်များရုပ်ကန်းဒီမျိုးစုံနဲ့ခွေးဘဝပို့ပေးပြီးစစ်ခွေးအယုတ်ရီ2024လုံနေတာလေတကယ်အယုတ်ရေးကြီးရမယ်အစင်ရအောင်အခုစစ်မှုတန်းဟောင်းတွေပြန်ခေါ်ဝင်းကြီးဌာနတွေပါဖြစ်ပြီးမိုးကြွေရွေကိုလုံနေတဲ့ဘောင်းမီကျွတ်တွေလည်းဘောင်းမီပြဝဲခိုင်းပြီလေပင်စင်ဆိုတာလည်းဘလို့မှဆက်မပေးချင်တော့အောင်လုပ်ပြီးပြီလေတိုင်းပြည်မှာတက်မတော်အနှံ့မမကြံအောင်ဖြောင်းမဲ့အခြေအနေနော်တာမဲ့အခြေအနေမဟုတ်သူကသူနောက်မှာခွာရတိုင်းမဲ့တက်ချုံမရှိစေရမှုကိုကျင့်သုံးထားတာဖြစ်တယ်သူသာလည်းနောက်ဆုံးတက်ချုံဖြစ်တော်တကူပေါ့နောက်တက်ချုံမရှိစေရကြီးကြီးရေနစ်လေပြတ်တက်မြင့်ဖြတ်မှုသူအတက်ကတချုံရှိခဲ့တာကိုတော့သူဘလို့မှမတန်နိုင်ဘူး။သူနောက်တော့တချုံမရှိစေရတချုံမရှိဖို့ဆိုရင်တက်ပါချေမိုးရမှာမဟုတ်လား။အဲ့ဒါကိုပဲစောင့်ချလုံနေတာ။ဒုတိယကတ်ဆိုတာကတိုင်းပြည်တက်မရှိဖို့ကလည်းတိုင်းပြည်ပါမရှိမှဖြစ်မှာဆိုပြီးပြည်သူကိုတက်တိုင်းပြည်ကိုမိတိုက်ခိုင်းနေတာလေ။တိုင်းပြည်ကဒုတိယကတ်ဆိုင်တာ။အရင်တိစောက်ပြုပြင်မြန်ပြည်တခွင်တွေကိုထူးချီဖြတ်ဖြူမြန်ပြည်တခုလုံနေတာ။ဒါမှတိုင်းပြည်မရှိတော့မှာမဟုတ်လား။သူနဲ့သူမိသားစုကတော့အဖေအရင်အဲ့လေငွေစားပေးရှိတဲ့အထိုင်းကိုလစ်မယ်လေ။ကွန်ဒိုတွေကလုံချင်ရောခြံရောဘွက်ပေါက်အောင်ဝယ်ထားပေးတာ။သူတော်ဝါကအတော်များများလဲထိုင်းမှာအခြေချနေကြပြီသား။ရုရှားကစစ်သားတွေကတော့သူတိုင်းနဲ့သူကန်အခြေရန်အဖြစ်စက်ထားလို့မရတဲ့အခြေဆိုတော့ပူတင်စီကြည်စားစစ်သားအဖြစ်ဈေးပေါင်ချိုးနဲ့ပေးလိုက်မှာပေါ့။ဟိုကောင်ကလည်းဘဲကစစ်သားရရငကြီးကြချင်းဆိုတော့တတရားကိုက်ဆိုင်တာကဖျားနဲ့ဖုံကြီးအကုန်ပေါ်တော်တော်ဥဒူဒူတွေဖြစ်ကုန်တာ။တရားတော်ဆလာဆေးလာမလီမစားဖြစ်ကုန်ကြပြီ။ဖုန်ကြီးကတော့မပြောနဲ့။ဓမ္မနဲ့ဆိုင်မဆိုင်တောင်မိကုန်ထုတ်ခန်းနေရ။မဖြေနိုင်ရင်လစ်ကြော်စွမ်းအောင်မရတော့တဲ့အဖြစ်။စတုတာကတ်ဆိုင်တာကသူနဲ့ထိဆက်အိနေချင်းကတ်လောလောဆယ်ထိုင်းအခိုင်အဆုံ။အရင်ကတော့ဘင်္ဂလားဒေ့ရှ်အခုတော့အိန္ဒိယနဲ့တရုတ်ပါခေါင်းရှိုးရ
ဥရောပအမေရိကအထိတက်ဒုက္ခပေးခြင်းတည်းလားဒီလောက်နဲ့ကျဉ်းတတ်တာမဟုတ်အရာကြောင့်နျူကလ িয়ার တွေဘာတွေတစ်ချက်တစ်ချက်ထဖို့နေတာပေါ့နောက်ဆုံးကတ်ဆိုက်တာကသူ့ရဲ့သူ့မိသားစုနဲ့သူ့ပါတနာတွေမြေမြစ်တွေဘေးချေချရာမှမသိချားတဲ့နေရာမြေကြီးအကွဲတွင်နဲ့ထဲဆွဲချငရေမီးနဲ့ပြာချခံရတော့မှလေတကဘာလုံးအနှံ့ဖြတ်ပြီးတိုက်ဝဲအင်းဝဲမြေဝဲလှုပ်ထားပြီးမဲအခုကမိုးဆုံမြေအစုံပြေပုံစရာမရှိအခြေဆိုင်အောင်မိုက်ထားပြီးဆိုတော့လေသူ့စေရောကအမျိုးစားကထိဆက်ဖြက်စရာကုန်ရင်သူ့ဟာသူပြန်ဖြက်စီချိန်မွားပြီးမှတည်ရတဲ့ဟာမျိုးလေလောလောဆယ်တော့စစ်ပြန်ဟောင်းတွေပြီးရင်ခရိုနီတွေအလှည့်လာတော့မေစာဖတ်သူကြီးတော့မျိုးဆက်အရင်နဲ့စာမဖတ်နိုင်တော့တာတော့ကြာပြီဆိုခဲ့ပဲဟုတ်ကဲ့ပါရှင်ကြည့်ရှုနာဆင်ပြီးခဲ့ကြတဲ့အတွက်ထူးဝဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘူတုဒ္ဒရာဖွယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်